โอเคเดี๋ยวเราเอาที่ได้เอาไว้ใช้ชีวิตกันเนาะพี่ต่อ
ီဆိုရင်ကျွန်တော်တကယ်ချင်းရင်ပြည်တည်ရှင်ရဲ့မှာတော့အမင်းရရှိတယ်ပါပြီးတော့ကျွန်တော်အဝဆိုင်စီးပြီးဆိုသူတို့တင်ဆက်တော့ရိုက်ကူတော့အမတ်ကြီးရည်